อาริยานากรันเดก็ตุจิตุหาวมัมมีลากวนลงบิตะเผ่จามาตุมาเยอัจฉสงตังเกจินอภิชวนเมซงตุอภิมะลุ่นไนเกโลวันเนเรโลสเตนบาล14ရက်นี้ก็โพสต์ติงเกบาระกรันเดก็เมลายีม้อเนเดวิดีโอไฟล์ตะคูโกตุมาเยอินสตาแกรมสาญนะบอตอกจานี้ก็ติงเกบีเมลาเตซงมุเนปัตตะโลปรมาซงญาวีราแลဖြစ်ပါတယ်လိုအင်ဂျယ်လစ်ကနေမှာစတင်မှာ9ရက်နေ့ကဘာမှမတုတ်ပြန်တော့တဲ့အသက်26နှစ်အရွယ်မေလာကိုစေအကူတွေကတွေ့ခဲ့ပြီးသူတိတ်ဆုံးကြောင်းတိတ်မကြခင်မှာပဲကြင်ညာခဲ့ပါတယ်အလောင်းကိုခွဲစိတ်စစ်ဆေးမှုတွေလုပ်ပြီးပေမဲ့ဘာကြောင့်တိတ်ဆုံးရတယ်ဆိုတာကိုတော့မကြင်ညာခဲ့ပါဘူးသိကြယောဂာနဲ့သူကီတာကိုတလွဲအသုံးပြုနေတာတွေနဲ့နဘာလုံးနေရတယ်လို့သူကပုတ်ပုတ်လင်းလင်းပြောခဲ့ပါတယ်မီလာနဲ့အသက်25နှစ်အရွယ်ဂရန်ဒီတို့ကနှစ်နှစ်လောက်တွဲခဲ့ပြီးဒီနှစ်အစောပိုင်းမှာလမ်းခွဲခဲ့ပါတယ်ဂရန်ဒီဟာ Saturday Night Live Star Pete Davidson နဲ့လက်ရှိမှာဆက်ဆက်ထားပါတယ်သူမဟာစာသားတွေမပါတဲ့မီလာရဲ့အဖြူမဲတပုံကိုပြီးခဲ့တဲ့တစ်ပတ်ကသူမရဲ့ Instagram စာမျက်နှာမှာတင်ခဲ့ပေမဲ့ဘာကြင်ညာချက်မှတော့မရေးခဲ့ပါဘူးတော့ကြနေက Instagram post မှာအခြားဟာတွေကိုထားလိုက်ပါရှင်းရဲ့နာကျင်မှုတွေကိုတတ်တာအောင်မလုပ်ပေးနိုင်ခဲ့လို့ဝမ်းနေတယ်ကျမတကယ်ကိုလုပ်ပေးချင်ခဲ့တာပါအကျဉ်းအဆုံးအချုံမြင့်ဆုံးတွဲဖက်ဖြစ်ပေါ့အခုတော့ရှင်းအဆင်ပြေသွားပါပြီငြင်းကြဲစွာနားယူပါတော့လို့ရေးသားခဲ့ပါတယ်